ခုရဲမှာပိတ်မိနေတဲ့ထိုင်းလူငယ်73ဦးကိုကယ်ထုတ်ခဲ့ရတဲ့ရုပ်တပ်ဖိုင်ကိုထိုင်းရဲတပ်အထူးကွန်မန်ဒိုအဖွဲ့ကသူတို့ရဲ့ Facebook စာမျက်နှာကနေဒီကနေ့ညနေပိုင်းမှာထုတ်ပြန်လိုက်ပါရယ်မြန်မာနဲ့အနေဆက်အနီးမဲဆိုင်ကတဘာဝရေဝင်ခုရဲမှာဇွန်လ23ရက်ခရဲကလမ်းပြောက်ပြီးပိတ်မိနေတဲ့လူငယ်တွေကိုဇွန်လဆက်ရက်ညပိုင်းမှာအပြည့်တက်ကယ်ထုတ်နိုင်ခဲ့ပါရယ်ဒီလိုကယ်ထုတ်နိုင်မှုအတွက်ထိုင်းရဲတပ်ကအထူးကွန်မန်ဒိုတွေနိုင်ငံတကာကအရင်းအုပ်ကျွမ်းကျင်သူတွေပညာရှင်တွေကပူးပေါင်းပါဝင်ခဲ့ကြတာပါ ကနဦးအနေနဲ့လူငယ်တွေကိုရှာဖွေရမှာတော့ရှုပ်ထွေးပွေလီလာတဲ့ခူလန်းကျောင်းနေတဲ့မှာအခက်အခဲတွေရှိခဲ့တာလေဖြစ်ပါတယ်။လူငယ်တွေကိုအသက်ရှင်လျက်တွေ့ရှိပြီးတဲ့နောက်မှာတော့အတောက်လိုက်ခွဲထုတ်ပြေစေခဲ့တာဖြစ်ပြီးပိတ်မိနေတဲ့လူငယ်73ဦးစလုံးကို၃ရက်အတွင်းအောင်မြင်စွာကယ်ထုတ်နိုင်ခဲ့တာပါ။တက္ကະဘလုံးကအာယုံဆိုင်စောင့်ကြည့်ခဲ့ရတဲ့ကယ်ဆယ်ရေးလုပ်ငန်းရှင်မှာတောဝါရိုင်းအဖွဲသား73ယောက်လုံးဘေးမတီးရမခလွတ်မြောက်ခဲ့ပြီးမယ်။ဝန်แหนစီအဖြစ်ပြက်ကတော့ထိုင်းရင်ောက်တမားတူကတော့အသက်ဆုံးရှုံးခဲ့ရရှာပါတယ်။